လူသားတွေရဲ့၄ပုံလူသားတွေကို၄ပုံပုံလိုက်လို့ရှိရင်၃ပုံကတရားပြတ်ပြီးတစ်ပုံပဲအကောင်းကျန်တော့တယ်လို့ပြောလို့တာဒီကြောင့်တော့စွဲဆိုတာနော်လူတွေရဲ့၃ပုံပုံ၄ပုံပုံ၃ပုံကပြတ်ပြီးတော့တစ်ပုံပဲအကောင်းကျန်တော့တယ်အဲ့ဒီတစ်ပုံနဲ့တော့မှရာခိုင်နှုန်းကရော့တာခုအဲ့အကောင်းတစ်ပုံနဲ့လည်း 100% အကောင်းတစ်ပုံမဟုတ်တော့အဲ့ထဲခြားစားလောက်ကြိုက်တွေပေါ်လာတော့ဟိုတန်းတွေကယူဒီနာကယူဆိုတော့အဲ့ကောင်းတဲ့တပုံသေးပဲနဲ့အပြက်ဖက်ရောက်လာတယ်လို့ဒီလိုပြောတယ်နော်အဲ့ဒါကြောင့်မို့ကိုချင်းတရားဘက်ကနေပြီးတော့ရှုတော့နေနဲ့သုံးသပ်လိုက်တဲ့အခါမှာလောကသာသနာနှစ်ဖြာလုံးမှာဒီယူရင်းကြဆင်းလာတယ်အေးလောကီစည်းစိမ်ဥစ္စာအသုံးဆောင်ပစ္စည်းဘာနာတွေဘက်ကတော့တိုးတက်လာတယ်လို့ပြောကိုချင်းတရားဘက်ကတော့ရော့ကျသွားတယ်ဆိုအဲ့တော့ဘာကိုဖော်ညွှန်းလို့ဆိုရင်လူတွေသိလို့ရှိရင်အပင်ငရဲမှာစီကားတော့မှာပေါ့အပင်ငရဲသွားပြီးတော့စီကားတိရစ္ဆာန်ဘုံတွေမှာစီကားလိုက်မယ်တိတ်တာဘုံတွေမှာစီကားလိုက်မယ်ငရဲဘုံတွေမှာစီကားလိုက်မယ်ကြိတ်ကြိတ်တိုးနေပြီပေါ့အဲ့ဒီမှာနော်ဒါပေမဲ့ငရဲဘုံမှာ waiting list မရှိဘူးရောက်ရင်ချက်ချင်းပဲနော်ဒီရပြည့်နေလို့ခဏဆိုင်မအောင်မရှိဘူးငရဲတို့တိရစ္ဆာန်တို့ပြိတ္တာတို့ဆိုတာလာသမျှအကုန်လက်ခံတယ်စဉ်းစားကြည့်လေတိရစ္ဆာန်ဆိုရင်ငါးတစ်မျိုးပဲကြည့်လိုက်ငါးပိုက်ထဲမှာဥရတန်းချီရှိတယ်အဲ့ဒါလက်ခံထားတာပဲလေလူပုံကြတော့သိလက်မခံနိုင်ဘူးမိဘဝမ်းထဲမှာရောက်လာလို့ရှိရင်တယောက်တောင်အနိုင်နိုင် immigration ကလက်မခံလို့အမိုက်မတော်တဆရောက်လာရင်လည်းပဲအမိုက်ပုံးနဲ့ရောက်သွားမလာခင်ကလည်းပဲတားပြီးတော့ထားတယ်မျိုးစုံတားတယ်ခဏခေတ်လူဘဝမလာခင်နဲ့ဆိုတဲ့အထိပ္ပယ်နဲ့တားကြမတော်တဆကျူးကျော်ရောက်လာတဲ့ပုဂ္ဂိုလ်လည်းအမိုက်ပုံးနဲ့ရောက်သွားတာလမ်းပြစ်ခံရတာမျိုးတွေဖြစ်တာတရိစ္ဆာန်တွေကြတော့အဲ့လိုမဟုတ်ဘူးလာသမျှလက်ခံထားအလုံးဟာဒီကိုမျက်စိယောက်ကတရိစ္ဆာန်တွေပဲကြည့်ကြက်ချန်ကြီးတွေဆိုနေရမှာမဟုတ်ပဲနော်ခွေးဆိုလဲထိမ့်မနိုင်သိမ့်မရလောက်စီကားနေတယ်ဆိုတာဒီကြောင့်လည်းပဲခွေးအကောင်30ကျော်မွေးထတာလည်းမဟုတ်ဘူးသူရောက်လာပြီးတော့အမြဲတမ်းဥယျာတိုးပွားတော့ dog population ကြီးအလုံးကိုကြီးမားနေတယ်ရန်ကုန်မှာဆိုလဲအဲ့ဒီ population ကြီးကိုကြီးမားတယ်နေရာတိုင်းမှာလက်မခံနိုင်လောက်အောင်ကြီးမားလာအဲ့ဒါဘာကိုပြတော့ဆိုလူသားတွေရဲ့ကိုယ်ကျင့်တရားဟာယုံလျော့ပြပြလာသည့်အတွက်ကြောင့်အပေဘုံတွေမှာလူကြီးတိုးတက်လာတယ်လို့ဆိုလို့ကောင်းတရားဥယျာတိုးတက်လာတယ်လို့ပြောလူဥယျာတဖြည်းဖြည်းရောက်ပါသို့တော်လဲလူတွေနေတဲ့တွက်ကြမယ်ဆိုရင်အရင်တော့တန်ပေါင်း9000ခုတန်ပေါင်း9000တောင်ရှိသွားပြီလူရဲ့တက်လာဘယ်နှခုနှစ်ကျတော့တန်ပေါင်းဘယ်လောက်ရှိလိမ့်မယ်လို့ခံမှန်းပြောဆိုနေကြတယ်သို့တော့ဘုံတိုင်းလေးတစ်လုံးနဲ့လည်းပဲကုံသွားတာရှိတယ်ဒီတဲ့ပူဆိုတာတော့အစွမ်းထက်တဲ့လက်နဲ့ကြီးတွေအနုပြဘုံကြီးနဲ့ဆိုရင်တန်းချီပြီးတော့ပျောက်သွားမှတူတယ်အဲ့တော့လူကြီးတိုးတယ်ဆိုတာဟာတိရစ္ဆာန်ဥယျာတိုးနှုံနဲ့နှိုင်းရှင်ကြည့်လိုက်ရင်ဘယ်တော့မှပြောစရာမရှိတော့ဘူးပေါ့နော်အလွန်နည်းတယ်လို့ပြောဖြစ်